တဖက်ကတက်ပြပြီးတော့တဖက်ကစစ်ပေးရှောင်းတယ်ပြီးတော့ထိုင်းနဲ့ပေါင်းတယ်ပြီးတော့ပြန်ကြံတယ်အစစ်မပြေဘူးလေကဘာကြီးကိုလိန်တယ်ကဘာကြီးကိုညာတယ်ကဘာကြီးကိုလိန်မှုကဘာကြီးကိုညာဖို့အဲ့လိုမျိုးအသွင်အပြင်ဖြစ်သူတွေသည်လုံနေတဲ့အနေအထားတစ်ခုဖြစ်တယ်အဲ့တော့ဒါကျွန်တော်တို့အားလုံးသဘောပေါက်ပါနော်ပြီးတော့မနေ့ကတော့ကျွန်တော်တို့တန်တောင်ကြီးနဲ့ပတ်သက်ပြီးတော့မှအဲ့ဒီမှာအလံပြူထောင်လို့ရှိရင်အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေး channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါရစေခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ။ရခိုင်ပြည်နယ်ကြည့်ရခိုင်ပြည်နယ်မှာအဖွဲ့အစည်းပေါင်းများများစွာရှိတယ်။အကြမ်းဆက်အာဏာရှင်ကိုတော်လှန်တဲ့အခါမှာ one comment အောက်မှာသွားတယ်။သူတို့ရဲ့အမျိုးသားရေး one comment တော်ပါပါလားသူတို့ရဲ့အမျိုးသားရေးဝန်ကော်မန့်အဲအကြောင်းရခိုင်ကညီနေတယ်ဆိုတာအဲ့ဒါပဲတဘောပေါက်လားမသိဘူးနော်ရခိုင်ပြည်နယ်မှာသူတို့အားလုံးစကားစားနဲ့ပတ်သက်တဲ့လူတွေပြည်သူကအခုကပြည်သူကစီရေးကိုသုံးသက်တတ်သွားပြီ view တွေကိုနားလည်သွားပြီတဘောပေါက်လားစီရေးကိုသုံးသက်သွားပြီ view တွေကိုနားလည်သွားပြီနောက်ပြောမှအဲ့ဒီတဲမှာထဲထဲဝင်ဝင်နဲ့ပြည်သူလူထုကဝင်တက်သွားပြီဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကအခုဆိုလို့ရှိရင်အာမဖြစ်နိုင်ပါဘူးဆိုအဲ့ဆိုရခိုင်ကိုကြည့်ကျွန်တော်တို့ကအဲ့လိုမျိုးပြောပါရခိုင်ကြီးအေးအေးသူရဲ့ရခိုင်အမျိုးသားကြီးရဲ့ဝက်ကော့မန်အောင်မှာရှိနေတဲ့ခါကျတော့ညင်ညွတ်နေတာတွေ့လားတွေ့လားသဘောပေါက်လားတိမ်ပင်တိမ်ပင်တိမ်ပင်တိမ်စကားစားဘက်ကဘလို့အချီနေတယ်ပဲအလဲပြောင်းနေပဲဖြစ်နေပြီစေကျတော့ရခိုင်ဒီတိမ်ပင်တိမ်ပင်တိမ်စကိုင်းတိုင်းမှာလည်းထုံနေလောက်မယ်တကယ်စကိုင်းတိုင်းအမျိုးသားကြီးအောက်ကိုသွားစကိုင်းတိုင်းရဲ့အမျိုးသားကြီးစကိုင်းတိုင်းအမျိုးသားကြီးရေအောက်ကိုသွားအဲ့ဒီအောက်ကိုသွားပြီးတော့မှလှုပ်တဲ့လှုပ်ထိုက်တဲ့အရာတွေကိုဒါကျွန်တော်တို့ကတော့လောက်ရမှာအဲ့တော့ party တို့ကဆွဲတော့ဆိုတော့ party တို့ကဆွဲတော့ဆိုတဲ့အခါကျတော့ party တို့က party တို့ရဲ့လက်ထဲကိုရောက်နေတဲ့စကားစားရဲ့စကန်းတွေအားလုံးကအိုးလောက်အိမ်ထဲမှာလောင်ထားတဲ့ကြက်ချံလေးတွေနဲ့အတူတူပဲခင်ဗျားတို့ party တို့သွားပြီးတော့မှမေးခွန်းမထုံးနဲ့ party တို့ကခင်ဗျားတို့တာဝန်ကြီးတာပြီးကြားနေပြီသဘောပေါက်လားတာဝန်ကြီးတာကြားနေအဲ့တော့ကင်ပီနယ်ထဲမှာရှိနေတဲ့စကားစားစကန်းတွေကိုအချိန်မီးကောက်စားလို့ရတဲ့အဆင်ကပါတီတို့မှာအကောလုံးရှိပြီးသားအဲ့တော့ပါတီတို့မိကွန်းသွားမမင်းနဲ့လက်နက်ကင်လာတာဒီသူတို့ဒီအစောဆုံးပညာသားပါပါမနဲ့ပြောရမယ်ဆိုလို့လက်နက်ကင်လာတာအစောဆုံးပါတီတို့ကအဲ့တော့ကင်ပီနယ်ထဲမှာရှိနေတဲ့စကန်းတွေဆိုတာအဲ့ဒါကင်ပီနယ်ထဲမှာရှိနေတဲ့ကင်အမျိုးသားကကွယ်ရေးတိုင်နဲ့အားလုံးအချိန်မီးကောက်စားလို့ရတယ်သဘောပေါက်လာတော့မသိဘူးနော်အလားလေးကိုအမြဲတမ်းပြင်တာအခုလက်ရှိအချိန်မှာကင်းပြင်းနေသည်အလဲပိုင်းတိုင်းဘက်ကနေရောက်လာတဲ့ကျွန်တော်တို့ဒီကျွန်တော်တို့ PDF လေးတွေအားလုံးကိုမွေးထုတ်ပေးတဲ့နေရာဖြစ်တယ်။3နှစ်ပြည့်ပြီဆိုတဲ့အခါမှာ NUG ကိုလည်းမေးခွန်းထောင်းရမှာဖြစ်တယ်လို့ကျွန်တော်တို့ဒီကျွန်တော်တို့ဒီ PDF တရားစာအကောလုံးအလဲပိုင်းတိုင်းအတွက်ကိုအစင်တင်ဖြစ်ပြီလားဆိုတော့မေးခွန်းကိုလည်းထုတ်ပေးရမှာဖြစ်တယ်။အဲ့ဒါမှအလဲပိုင်းတိုင်းမှာရှိနေတဲ့မိဘညီကိုမောင်နှမတွေကသူတို့ထောက်ပံ့ပေးတဲ့အရာတွေအားလုံးအလေပိုင်းတိုင်းကိုသိသိချင်းတယ်အညှောနေတယ်အဲ့တော့အလေပိုင်းတိုင်းကိုသွားရမယ်ဟာလေအများကြီးပဲเนาะအဲ့တော့အလေပိုင်းတိုင်းကိုလာသိချင်းလုံးလို့အဲ့ဒါမျိုးရှိအဲ့ဒါလေးကိုဒါကျွန်တော်တို့ကပြောချင်းတယ်အဲ့တော့ဒီကျွန်တော်ဒီတိုင်းတာကကွယ် EOS ကြတော့ဟိုဘယ်လိုပြောပြလဲစီးရေးမှာအများကြီးလူငယ်တွေမျိုးဆက်တွေတော့အများကြီး၃နှစ်တိတိဒါကျွန်တော်တို့မွေးထုတ်ပေးလိုက်မယ်။နော်မွေးထုတ်ပေးလိုက်ပြီ။အမှန်တမ်းပြောရမယ်ဆိုဘာနဲ့တူလဲဆိုတော့ဟို၃နှစ်ပေါ့နော်။၃နှစ်တိတိဆိုတော့၃နှစ်ဆိုတော့အတော်တွေကမနေဘူးဗျ။တိုက်ပွဲအတွေ့အကြုံတွေအများကြီးရှိသွားပြီ။လက်နက်ပိုင်းအတွေ့အကြုံတွေအများကြီးရှိသွားပြီ။နော်စီရေးအတွေ့အကြုံတွေအများကြီးရှိသွားပြီ။ viewer အတွေ့အကြုံတွေအများကြီးရှိသွားပြီ။ဘာပေါင်းစုံတိုးတက်လာပြီလေ။ဘာပေါင်းစုံအရန်တိုးတက်လာပြီဖြစ်တော့တကြောင်ကျွန်တော်တို့ဒီ၃နှစ်ရဲ့ဒီဘက်အရှိတ်ဘက်မှာကြတော့အကောလုံးကအလဲပိုင်းတိုင်းအတွက်ပဲကျွန်တော်တို့ဖြစ်ရအဲအဲ့ဒါမျိုးเนาะအဲ့ဒါမျိုးဖြစ်ရเนาะအဲ့တော့ကျွန်တော်တို့အခုမနေ့ကတော့တန်တော်ကြီးမြို့နယ်မှာလိပ်ပြူလိပ်တူဗျူဟာပါမိုင်းလုံးပဲပေးမစကန်တိုက်တိုက်ခိုက်တိမ့်ပိုက်တာတွေပါဒါကျွန်တော်တွေ့ရတယ်အဲ့တိုက်ခိုက်တိမ့်ပိုက်တဲ့အခါပါတဲ့ KP တဲ့တန်တော်ကြီးခရိုင်တန်တော်ကြီးမြို့နယ်လိပ်တူဗျူဟာလက်အောက်ခံမိုင်းလုံးပင်ပေးမစကန်တိမ့်ပိုက်ခံရတယ်ကျွန်တော်စဉ်းစားတယ်ဒီလား
ပါတီတို့လက်နက်ကင်အကျိုးစီးပွားရှာတယ်ဆိုတဲ့ကိစ္စတွေအဲ့ဒါခင်ဗျမြေပြင်မှာသွားရှင်းသဘောပေါက်လားအွန်လိုင်းမှာလာမလုံးနဲ့သွားရှင်းကိုယ်စကားကိုတာဝန်ယူမှုတာဝန်ခံမှုရှိတယ်ဆိုပြင်ပြင်းနေမှာသွားရှင်းအွန်လိုင်းမှာလာမအောင်နဲ့ဘာဖြစ်လို့လဲသိလားကျွန်တော်တို့အခုလက်ရှိကျွန်တော်တို့ဒီ live ကိုလွှင့်နေတဲ့လူတွေဒီမြေပြင်မှာသွားတဲ့လူတွေဖြစ်တယ်။ခင်ဗျားတို့ online မှာလာပြီးတော့မှဟိုပြောင်းလဲပြောင်းစားခင်ဗျားတို့လာလို့လို့မရ။သဘောပေါက်လား။အဲခင်ဗျားတို့ရှင်းချင်းရင်မြေပြင်ကိုသွားမြေပြင်မှာသွားရှင်း။အဲ့ဒါကြောင့်ကျွန်တော်ပြောပြတာအလဲပိုင်းတိုင်းလေးကိုတိုက်ဖို့အတွက်ကိုအကြံပြုလိုက်ပြီဆိုရင်ခင်ဗျားတို့ကအာယုံလာလွဲပြီ။အဲ့ဒါဘာသဘောတဘာဝလဲကျွန်တော်စဉ်းစားမတော့အလဲပိုင်းတိုင်းလေးကိုကြိတ်ဖို့အတွက်အလဲပိုင်းတိုင်းလေးကိုစော်ဖို့အတွက်အလဲပိုင်းတိုင်းကိုလှော်ဖို့အတွက်အလဲပိုင်းတိုင်းကိုဖောက်ထွက်ဖို့အတွက်ပြောရင်တို့အာယုံတွေလာလွဲသွားပြီအဲ့ဒါဘာအကျင့်လဲဘာလဲတော်လန်ရုပ်ခင်ဗျားတို့ကလှုပ်ရှားခြင်းနေရလားအချိန်ဆွဲခြင်းနေရလားအဲ့အချက်လေးဒါကျွန်တော်ကမေးဥစရာတွေအများကြီးမေးဖို့မေးစရာတွေအများကြီးပဲရှိအလဲပိုင်းတိုင်းကိုစော်ရတော့မယ့်အချိန်မှာခင်ဗျားတို့သွားစော်ရမှာမလား ready ရှိနေပြီလေအလဲပိုင်းတိုင်းကိုဒီလောက်တိအော်ခေါ်နေပြီအဲ့တော့အလဲပိုင်းတိုင်းကိုသွားရမယ့်အရာကိုခင်ဗျားတို့ကသွားရမယ်ဟုတ်တယ်အလဲပိုင်းတိုင်းကိုမျောနေတာအလဲပိုင်းတိုင်းရဲ့စီရီအသွင်မျိုးပြပြမယ်အလဲပိုင်းတိုင်းမှာအကြမ်းမက်စစ်ကောင်စီကသူ့ဘက်ကလူတွေအလံပြူထောင်းရင်သူကတတ်မှာအလဲပိုင်းတိုင်းမှာအဲ့လောက်တိအကြမ်းမက်စစ်ကောင်စီကနောက်ဆုံးသူတို့ရဲ့အမိန့်ကအဲ့လောက်တိပြင်းထားတယ်အလဲပိုင်းတိုင်းမှာရှိနေတဲ့ဒီစကားစဘကလူတွေအလံပြူထောင်းရင်တတ်မှာအဲ့ဒါအလဲပိုင်းတိုင်းမှာအခုအကြမ်းမဲ့စစ်ကောင်စီကချင်းချောက်တာသူ့ရဲ့လက်အောက်ကလူတွေကိုချင်းချောက်တာမင်းတို့အလံပြူထောင်းကြီးတဲ့အလောင်ပြူထောင်းကြီးထောင်းလို့ရှိရင်မင်းတို့တတ်မယ်တဲ့သဘောပေါက်လားဘလို့တတ်လဲတိလားအကြမ်းမဲ့စစ်ကောင်စီတိုင်းလီနဲ့ပဲသူ့လူသူလာတတ်တာပဲသဘောပေါက်လားတိုင်းလိနဲ့ပဲလာတတ်တာအကြပ်ပဲစစ်ကောင်စီသူ့လူသူသဘောပေါက်လားသဘောပေါက်လားအလဲပိုင်းတိုင်းမှာရှိနေတဲ့စကားစားနဲ့ပတ်သက်တဲ့လူတွေစကားစားနဲ့ပတ်သက်တဲ့စစ်သားတွေစကားစားပတ်နဲ့ပတ်သက်တဲ့စစ်သားတွေမင်းတို့အလံပြူထောင်းရရင်ထောင်းကြည့်အဓိကနေပြီးတော့တဝိုင်းနာမှာရှိနေတဲ့စကားစားတိုင်ရင်နေတောင်ဦးတဝိုင်းမှာရှိနေတဲ့စကားစားတိုင်ရင်နေအလံပြူမင်းတို့ထောင်းရရင်ထောင်းကြည့်ဘူတိုင်းအဝင်းကျင်မှာရှိနေတဲ့စကားစားတိုင်းရင်မင်းတို့အလံပြူထောင်းရင်ထောင်းကြည့်တို့ကိုအကြမ်းဖက်စစ်ကောင်စီကတိုင်းလေရင်နဲ့ချင်းချောက်ထားတယ်အဲ့ဒါတို့ရဲ့လက်ရှိရင်ဆိုင်နေရတဲ့အရာကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ကပြည်သူလူထုအသိပေးရအားလုံးအသိပေးရအကြမ်းဖက်စစ်ကောင်စီရဲ့ရုံးမှမှုတွေကဒီလိုရှိတယ်ဒီလိုအသွင်ပြင်ပြောင်းထားတယ်ပြီးတော့တို့အောက်ချင်မှာရှိနေတဲ့စကားစားတိုင်းရင်နဲ့အားလုံးပြည်သူ့ဘက်မှာပါသွားမှာတို့အရန်ကြောက်သဘောပေါက်လားမသိနော်အဲ့ဒါကြောင့်ဒီမှာကြည့်စဉ်းစားကြည့်မနေ့ကတော့ဆိုလို့ရှင်တန်တော်ကြီးခင်တန်တော်ကြီးမြို့နယ်လိတ်တူပြွာကုန်းနဲ့ပတ်သက်ပြီးတော့မှာအဲ့ဒီကလူတွေသွားမေးကြည့်အလံပြူထောင်းလို့ရှင်ဗါလဲတိုက်လေရင်နဲ့လာစော်တာသူ့လူသူစော်တာဇတုသားစားတဲ့အကြမ်းဆက်ကောင်စီကမင်းတို့လက်နဲ့ချလို့ရှင်မင်းတို့ပြန်ပြီးတော့မှစော်မယ်ပြန်ပြီးတော့မှတိတ်မယ်ပြန်ပြီးတော့မှလေရင်နဲ့ချင်းချောက်သဘောပေါက်လားကရင်ပြည်နယ်မှာစစ်ခဏခဏလာမှဖြစ်နေတော့ကယားပြည်နယ်မှာစစ်ခဏခဏလာမှဖြစ်နေတော့သဘောပေါက်လားအခုတို့ကကရင်ပြည်နယ်ဆိုလို့ရှိရင်စစ်ခဏခဏဖြစ်လို့ကောင်းတဲ့နေပြည်အမျိုးအစားအနေနဲ့တို့တွေကတတ်မှတ်တယ်ကယားပြည်နယ်လည်းထိုနည်းကောင်းပဲစစ်ခဏခဏဖြစ်လို့ကောင်းတဲ့နေပြည်ဖြစ်တတ်မှတ်တယ်မှားတယ်အရာကင်းပြည်နယ်ဒီခမရတို့စကားစားတွေဘက်ကလူတွေဘုံလန်လာချလို့ရတဲ့အနေမျိုးအမျိုးသားမဟုတ်ဘူးလန်လာပြီးလက်တက်လာဆန်းလိုက်ဘုံလာချလိုက်လန်လာပြီးလက်တက်လာဆန်းလိုက်ဘုံလာချလိုက်လန်လာပြီးလက်တက်လာဆန်းလိုက်ဘုံလာချလိုက်အဲ့လိုအမျိုးသားမဟုတ်ဘူးအဲ့ဒါဆိုရင်ကျွန်တော်တို့ပြောပြမယ်နေပြီးတော့ကင်းပြည်နယ်အသွင်အဖြစ်စီးရီးမြေပြင်အဖြစ်ပြောင်းလဲလိုက်ရောခမရတို့ခဏရင်ရှိသလားအလဲမိုင်းတိုင်းကင်းပြည်နယ်မှာရှိနေတဲ့ရွာသူရွာသားတွေပြေးရတယ်လို့လွှားရတယ်လို့ခင်ဗျားတို့ဘဝတွေဖြစ်သွားမဲ့ဆိုရင်ရောစဉ်းစားလေအဲ့လိုစဉ်းစားရတယ်
စစ်ပီးချောင်းနေအများကြီးပဲတပတ်မှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကကရင်ပြည်နယ်မှာခင်ဗျားတို့ကလာပြီးတိုက်လေရင်နဲ့ဘုံလာချလိုက်တယ်ပြီးတော့ထိုင်းနဲ့ပေါင်းပြီးတော့မှစစ်ပီးချောင်းနေရာလောက်တယ်ဒါတွေကလှုပ်ရှားတယ်လို့ပြောရမယ်ရှက်စရာမလိုဘူးတော့ဒါတွေကလှုပ်ရှားတာအကြမ်းမဲ့စစ်ကောင်စီတွေဘက်ကအကြမ်းမဲ့စစ်ကောင်စီတွေဘက်ကတိုက်လေရင်နဲ့ဘုံလာချတယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီကတော့ထိုင်းနဲ့ပေါင်းပြီးတော့မှစစ်ပီးချောင်းစခန်းတို့ကပြန်လုပ်တယ်ဒါတွေကပါတယ်တပတ်ကသူတို့ပဲဘုံချတယ်တပတ်ကသူတို့ပဲစစ်ပီးချောင်းစခန်းလုပ်တယ်ဒါရီရပါလေလှုပ်ရှားတာပဲလေအစင်မပြေဘူးလीနော်မိဘညီကိုမောင်မောင်များ